မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ31ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မကအမီပါ။သတင်းတွေထဲမှာတော့ဘူသီးတောင်ကိုတိမ့်ပိုက်ပြရနာအချင်းထောင်တဲကအချင်းသား100နီးပါးကိုအရခတက်တော်အေအေကကဲထုတ်ခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲထားတဲ့ချင်းပြည်နယ်မတူပီမျိုးကခရိုင်ရုံးကို CDF မတူပီတပ်ရင်းနှစ်ကတိမ့်ပိုက်လိုက်ပါတယ်သတင်းလွှာလီထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းနံဖက်ကဒေသကစတင်ကျောင်းတွေကိုကချင်လွတ်လပ်ရေးအဖွဲ့ GIO ကတာဝန်ယူဖွင့်လှစ်သွားမယ်အကြောင်းသတင်းပေးပို့ချက်ဝိုင်းမော်မျိုးကစစ်ပေးရှောင်တွေကြံရစ်တဲ့အိမ်တွေကိုဘာကြောင့်စိတ်မချဖြစ်နေရတာလဲတထုံခရိုင်ကစစ်ဘေးရှောင်တွေဘာတွေလိုအပ်နေကြတယ်လဲဆိုတာနဲ့ဟန္တာဝတီမွန်ပြည်တစ်တီထောင်ဖို့ဘသူတွေကဘသူတွေကိုတိုက်တွန်းလိုက်ပါတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ဘူတီတောင်ကျင်းထောင်မှာပိတ်မိနေတဲ့နိုင်ငံရေးအကျဉ်းသားတွေပါဝင်အကျဉ်းသား100နီးပါးကိုကယ်ထုတ်ခဲ့တယ်လို့ရခိုင်တပ်တော်ဧကမေလ30ရက်နေ့မှာထုတ်ပြန်ထားပါတယ်။ဘူတီတောင်မြို့ကိုဧကအပြည့်သက်သိမ်းယူလိုက်တဲ့နောက်ထောင်မှာပိတ်မိနေတဲ့နိုင်ငံရေးအကျဉ်းသား31ယောက်အပါအဝင်ရာစုမျိုးစုံနဲ့အကျဉ်းကြခံနေရတဲ့အကျဉ်းသား98ယောက်ကိုမေလ16ရက်နေ့မှာကယ်ထုတ်နိုင်ခဲ့တယ်လို့ဧကပြောပါတယ်။စစ်ကောင်စီကမတရားဖန်ဆီးထောင်ချထားတဲ့နိုင်ငံရေးကျင်းသားတွေကိုမြစ်သားစုဝင်တွေနဲ့ဆက်တွယ်ပေးပြီးနေရပြန်နိုင်ရဲ့အတွက်လိုအပ်တဲ့ငွေကြေးထောက်ပံ့မှုတွေကိုကူညီပေးခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲထားတဲ့ချင်းပြည်နယ်မတူပီမြို့ကခရိုင်ရုံးကို CDF မတူပီတပ်ရင်းနှစ်ကသိမ်းပိုက်လိုက်ပါတယ် CDF မတူပီတပ်မဟာနှစ်တပ်ရင်းနှစ်ဗော့ကော့တပ်ရင်းကမေလ30ရက်နေ့မနက်ပိုင်းမှာမတူပီမြို့မှာရှိတဲ့စစ်ကောင်စီရဲ့ခရိုင်ရုံးကိုအပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ CDF မတူပီတပ်ရင်းနှစ်ကထုတ်ပြန်ပါတယ်မတူပီမြို့ကခရိုင်ရုံးသိမ်းတိုက်ပွဲမှာတော့ချင်းမျိုးသားတပ်မတော် CNA လည်းပါဝင်တယ်လို့ဆိုပါတယ်လက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအမခံတက်ဆွဲထားတဲ့ခရိုင်ရုံးကနေခနိုင်ရွာဘက်ကိုထွက်ပြေးသွားတယ်လို့ CDF မတူပီကပြောပါတယ်ပကိုးတိုင်းဝေါ်မြုံနယ်ရှိရွာတွေမှာစစ်ကောင်စီကဒေသခံလူငယ်တွေကိုစစ်မှုထမ်းဖို့ဆိုပြီးလိုက်လံဖမ်းဆီးနေတာကြောင့်လူငယ်အယောက်20ထက်မနည်းဖမ်းဆီးခံရရတယ်လို့ဒေသခံတွေကတန်လင်းတိုင်းကိုပြောပါတယ်အင်အား90ကျော်ပါတဲ့စစ်ကောင်စီတပ်ဟာမေလ29ရက်နေ့မနက်ပိုင်းကနေညနေပိုင်းထိဝေါ်မြုံနယ်ထဲကရွာတွေဖြစ်တဲ့ဂျာလာဟာရှမ်းစုအေချမ်းဖျားပြူစိုင်းဒီစုနဲ့ညောင်ကိုင်းရွာတို့တွေမှာဒေသခံလူငယ်တွေကိုလိုက်လံဖမ်းဆီးနေတာဖြစ်ပါတယ်ဒေသခံတွေရဲ့ပြောပြချက်အရစစ်ကောင်စီတပ်ဟာစစ်မှုထမ်းစီရင်ပါတဲ့လူငယ်တွေကိုတိုက်အိမ်တက်ဆင်းအင်အားသုံးဖမ်းဆီးသွားခဲ့တဲ့နောက်ဝေါ်မြို့ရှိစစ်ကောင်စီခြေစိုက်တပ်ရင်းတွေကိုတခါတည်းခေါ်ဆောင်သွားတယ်လို့လည်းဆိုပါတယ်ဒေသခံတွေကိုဖမ်းဆီးရမှာစစ်ကောင်စီတပ်ကအဝတ်နှစ်စုံမှတ်ပုံတွေနဲ့အိမ်ထောင်စုစီရင်ယူခိုင်းပြီးတခါတည်းခေါ်ဆောင်သွားတယ်လို့လည်းညောင်ကိုင်းရွာဒေသခံတယောက်ကပြောပါတယ်ခရီးနီပြည်မှာတော်လန်ရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့နေမြေဧရိယာအတွင်းအခုပညာသင်နှစ်အတွက်အခြေခံကျောင်းပေါင်း400ကျော်အထိဖွင့်လှစ်သွားမယ်လို့တာဝန်ရှိသူတွေကပြောပါရယ်အခြေခံပညာသင်ကျောင်းတွေဟာပုံစံမျိုးစုံနဲ့အဖွဲ့အစည်းပေါင်းစုံကဖွင့်လှစ်နေတာရှိပေမဲ့အတူလက်တွဲလှုပ်ဆောင်နေကြတယ်လို့လည်းဆိုပါရယ်ခရီးနီပြည်အစိုးရပညာရေးဝန်ကြီးဌာနလက်အောက်ကနေဖွင့်လှစ်ထားတဲ့အခြေခံကျောင်းတွေကိုတော့မေလနောက်ဆုံးအပတ်ကနေစတင်ဖွင့်လှစ်နေပြီဖြစ်ပြီးအဲ့ဒီကျောင်းတွေမှာကျောင်းသားတွေရဲ့လုံခြုံရေးအတွက်ပြင်ဆင်ထားတာတွေရှိတယ်လို့ဂရီနီပြည်အစိုးရပညာရေးဝန်ကြီးဌာန KNED ဒုတိယဝန်ကြီးခုပူးရက်ကပြောပါရယ်လက်ရှိမှာမိခင်ဘာသာစကားအခြေပြုဘာသာစကားအစုံသုံးပညာရေး MTB MLE စနစ်နဲ့သင်ကြားပေးဖို့ပြင်ဆင်နေပြီးအခုနှစ်မှာ KNED လက်အောက်ကအခြေခံစာသင်ကျောင်း80ဝန်းကျင်မှာစတင်သင်ကြားသွားမယ်လို့လည်းဆိုကြပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ
ကချင်ပြည်ဝိုင်းမော်မြို့နယ်မှာဒေသခံတွေတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့အချိန်ပစ္စည်းရွှေ့ပြောင်းတဲ့ပုံစံအယောင်ပြပြီးတော့ပစ္စည်းတွေကိုခိုးယူခံနေရတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်။ကချင်သတင်းဌာနကဘူဘူဝါသတင်းပေးပို့ထားပါတယ်။ကချင်လွတ်လပ်ရေးတမတော်ခရိုင်အပူပေါင်းဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားပြီးခဲ့တဲ့မေလ၁၈ရက်နေ့ကနေတိုက်ပွဲတွေပြင်းထန်လာ
lo de da canoe miasu, diapoe down to be near chain. A quin gong you be raw, the siri co you need that to reshine de lo. Why mom you did that can the yoga can jiggle pure body? A miabanga or three daughter bought three daughter, the two the yale. You see the yako mate, donna de kama. Oh, the food, a pretty yale. Okubanka, kaji in a maula bio. အဲ့လိုမျိုးပစ္စည်းတွေထုတ်တော့တာဒီအဲဒီခတ်ချူဘက်မှာပေါ့မနေ့ကတော့တင်းချတာကတော့ခတ်ချူဘက်မှာသူတို့ပိုင်ရှင်လိုလိုအဲ့လိုလာကောက်တင်တော့တဲ့ဟာတွေလည်းရှိတယ်လို့တင်းချင်းနေစီကနေပြောတယ်လည်းကြားတယ်အခုလိုနေအင်ပေါ်တင်ဖောက်ထွင်းခိုးယူခံရရတာတို့ကြောင့်ဘယ်လိုရာကိုထွက်ပြေးသွားကြတဲ့အင်ပိုင်ရှင်တချို့ဟာအသက်အန္တရာယ်ရှိတဲ့ဝိုင်းမော်မြို့နေထဲပြန်ဝင်လာပြီးအင်ဆောင်နေရတာ
အမဆီစင်းနေပြီးကြားထဲမှာမပြီးပဲနဲ့မြို့တွင်းထဲမှာပစ္စည်းဥစ္စာလေးတွေကိုစောက်ပြီးမှနေခဲ့တဲ့လူတွေလည်းရှိတယ်။ဒါကျွန်တော်တို့ဒုက္ခမြို့သားတယောက်အနေနဲ့တော့စစ်ကတော့မဖြစ်စီချင်ပါဘူးဗျာကျွန်တော်တို့တွေ။ဝိုင်းမော်မြို့နေထက်ကရွှေညောင်ပင်ခမရ၃နှစ်တက်စခန်းကိုကချင်လူလိုက်ရေးတံတော်ခိုင်အင်းနဲ့ပူပေါင်းအဖွဲ့တွေကပြီးခဲ့တဲ့မေလ၂၁ရက်နေ့ကပဲအပိတ်တင်ပိုင်နိုင်ခ
ကျွန်တော်တို့ရဲ့အရတရှိရောက်လက်နက်ကြီးထိမှန်တေဆုံးခဲ့ရတယ်လို့ပြီးခဲ့တဲ့မေလ23ရက်နေ့ကတိုက်ပွဲကြပိတ်မိခဲ့တဲ့ငပြောလုတ်သားတွေနဲ့ရွှေမော်လုတ်သားတွေလည်းစစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်တယောက်တေဆုံးခဲ့ပြီးတော့အယောက်30နီးပါးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။ကချင်လူလိုက်ရေးတမတော်ကအေကနေတင်ပိုက်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းနံဖက်ကဒေသကကျောင်းတွေကိုကအူကျ
ပြည်နာသတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်။ကျောင်းအလက္ခဏာဝမီလာ30ရက်နေ့ရက်နေ့စတင်နေပြီဖြစ်ပြီးနံပါတ်ကတိရာကကျောင်း6ချောင်းကိုကေအိုကျောင်းအဖြစ်လာမယ့်ပတ်တွင်ဖွင့်လှစ်သွားမှာဖြစ်တယ်လို့နံပါတ်ကပညာရေးကော်မတီတာဝန်ရှိသူတူကမေချနာသတင်းချန်နယ်ကိုပြောပါတယ်။ ဒီကနေ့တော့တောက်လျှောက်ဖွင့်ရင်နဲ့ပေါ့နော်ကျွန်တော်တို့ចောင်းလက်ခောက်ခဏမရှိပါဘူးចောင်းကနေកောက်ခဏကចောင်းဝင်ជេបកောက်ခဏပါတယ်နံပါတ်កាឌីតាမှာရှိရဲ့အចောင်းကိုចောင်းထဲကစက်သက်ဝင်မှာရှိရဲ့မူလတန်ចောင်းတចောင်းကတော့မန်ရှင်လင်းရဲ့လုပ်ငန်းတွေဆောင်ရွက်စေဖြစ်တာကြောင့်အခုနေ့ဖွင့်လှစ်နေတာမရှိသေးဘူးလို့ဆိုပါတယ်ကြားပင်ចောင်းနဲ့ចောင်းမှာလည်းတအားထီအောင်ဤစီပညာရေးတင်က
ောင်းတွေရအကြောင်းသားတွေနဲ့ပေါင်းရင်နံပါတ်ကာဒီတာမှာစစူပေါင်းចောင်းသူចောင်းသား2000ကျော်ရှိခဲ့ပါတယ်ဒီနှစ်မှာတော့နံပါတ်ကာဒီတာတဝိုက်နံပါတ်ကာမှာပဲចောင်းဖွင့်တဲ့အခြေအနေရှိရာကြောင့်အခုနှစ်ចောင်းသားအရေးအတွက်ပုံများလာနိုင်တယ်လို့နံပါတ်ကာယမီရဖာသူကလည်းခုလိုပြောပါတယ်တော်တော့အနမ်းသာသာဖမ်းကြောင့်ဘာရချင်းလဲကိုဗစ်ကနမကြံတင်ပါဘာနာခေါ်ပုံများလာမဲ့အနေထားတော့ရှိရယ်ဘာကြောင့်လဲဆိုရင်တော့ကိုဗစ်ကနေတိုက်ပွဲဖြစ်ကတဲ့ကရောចောင်းတေချာမဖွင့်နိုင်တာနှစ်နှစ်သုံးနှစ်ရှစ်လာပြီဆိုတော့ကျွန်တော်လည်းနေရာတွေတော့တေချာပြင်ဆင်ထားပါတယ်တင်ကြပေးမယ့်ဆရာဆရာမတွေကိုတော့နံပါတ်ကာဒီတာက CDM ဆရာဆရာမတွေကိုဦးစားပေးခန့်အပ်ထားတယ်လို့လက်ရှိဖွင့်လှစ်သွားမယ့်ចောင်း6ចောင်းအတွက်ဆရာဆရာမအင်အား64ဦးခန့်အပ်ထားတယ်လို့ဆိုပါတယ်ចောင်းမိုင်းဆိုင်ရာအတွက်အကန်ဦးကအဓိကဖန်ပိုးပေးထားတာဖြစ်ပြီးစီမံခန့်ခွဲမှုတွေကိုတော့အုပ်ချုပ်ရေးပိုင်းနဲ့ပညာရေးကြီးကြပ်ကော်မတီကဆောင်ရွက်သွားမှာလို့သိရပါတယ်ကန်ဦးအနေနဲ့လည်းသူတို့တင်ပိတ်ထိန်ချုပ်ထားတဲ့နေရာဒေတာကចောင်းတွေကိုကန်ဦးចောင်းတွေအနေနဲ့ဖွင့်လှစ်သွားဖို့ဆောင်ရွက်မှုတွေရှိနေတယ်လို့ကန်ဦးကန်ဦးတရင်နဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနှုတ်ဘူးကမေလထင်မှာပဲမိချနာတရင်ကြောင်းတွေကိုဖြေချထားပါတယ်ကချင်လူလက်ရဲ့တမတော် KIA ကနံပါတ်ကဒေတာကိုအခုနှစ်ဇန်နဝါရီလ24ရက်နေ့ကတင်ပိတ်ထိန်ချုပ်နိုင်ခဲ့တာပါတပွဲဖြစ်ပွားတွေကာလအတွင်းစစ်ကောင်စီပစ်ခတ်တဲ့လက်နက်ကြီးနဲ့လေယာဉ်ပုံးတွေကြောင့်နံပါတ်ကဒေတာကနေအိမ်အများအပြားထိခိုက်ပျက်စီးခဲ့တယ်လို့ចောင်းဆောင်တွေလည်းထိခိုက်ပျက်စီးမှုရှိခဲ့ပါတယ်ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေတထုံခရိုင်အတွင်းမှာရှိတဲ့စစ်ဘေးတိမ်းရှောင်နေရတဲ့သူတွေကအကူအညီအလုံးအလောက်မရရှိဘူးလို့ဆိုကြပါတယ်ဘလို့အကူအညီမျိုးတွေလိုအပ်နေပြီးတော့ဘာကြောင့်တွားရောက်လူဒန်းခွင့်မရတာလဲဆိုတဲ့အကြောင်းကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနာဝတင်ဆက်ထားပါတယ်
ကရင်အမျိုးသားစီရင် KNU အောက်ချုပ်နယ်မြေတထောင်ခရိုင်တပ်မဟာတေမှာဆိုရင်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်တာနဲ့လက်နက်ကြီးပစ်ခတ်နေတဲ့အတွက်ထွက်ပြေးသိမ်းရှောင်နေရတဲ့ဒေသခံ3000ကျော်ဟာအကူအညီလောင်လောက်မရနိုင်ဘူးလို့ကရင်ပြည်လူ့ခွေးရေးဖောင်ဒေးရှင်း KHRG ကပြောပါတယ်။တလကျော်ကြာတိမ်းရှောင်နေတဲ့တထောင်ခရိုင်ကစစ်ပေးရှောင်တွေဟာဥယျာဉ်ခြံနဲ့တောတောင်နေရာတွေမှာနေထိုင်ရပြီးတော့စားတော့ကောင်တဲ့ဆေးဝါးအလောင်လောက်မရနိုင်ကြောင်းကို KHRG ပြောရေးဆိုခွင့်ရှိသူတို့ကအခုလိုပြောဆိုထားပါတယ်။စစ်ပေးရှောင်နေရတဲ့ပြည်သူတွေသူတွေကရအတိတ်ကဒီကပြင်ဆင်တာထောက်ထားမှုကူညီတာအစီအမံလိုအပ်တယ်။အလုံလောက်လည်းယူကူချေတိများရှိသေးဘောနော်။နောက်စာကြလို့ရှိရင်ဆေးဝါးပေါ့နော်။အဲ့ဒါတွေကလည်းသူတို့ကအစီအမံလိုအပ်တဲ့အရာတစ်ခုဖြစ်တယ်ပေါ့ဒီလိုစစ်ပေးရှောင်နေရတဲ့အချိန်မှာ။အဆိုပါစစ်ရှောင်သူတွေကိုတော့ကရင်လူဖော်စီတစ်ခုပြတဲ့ CINTKB အဖွဲ့နဲ့ CSO ဖော်စီတွေကအဓိကကူညီဆောင်ရွက်ပေးနေကြပါတယ်။ဒီနေ့2024ခုနှစ်အတွင်းမှာတော့ကရင်မျိုးသားစီယုံ KNU ထိုင်းချုပ်နယ်မြေအတွင်းမှာတိုက်ပွားဖြစ်ပွားတာမရှိပေမဲ့လေကြောင်းတိုက်ခိုက်မှုတွေပုံမူလောက်ဆောင်လာတဲ့အတွက်လူသေးဆုံးမှုနဲ့အဆောက်အုံပစ္စည်းမှုတွေများပြားလျက်ရှိနေတယ်လို့ KHRG ရဲ့ပြောရေးဆိုခွင့်ရှိသူကဆက်လက်ဆိုထားပါတယ်။အထူးသဖြင့်တမဟာတက်လို့နေရဒေသမျိုးမှာဆိုလို့ရှိရင်ဒီ2024ခုနှစ်အတွင်းမှာကြတော့မကြာခဏဆိုလို့ဒါကျွန်တော်တို့သိရှိရတဲ့သူတွေလောက်ဆောင်ချက်တွေဖြစ်တယ်ไปกว่าเลยไม่ผิดกว่าเว้ยเนี่ยไอ้ลูกนี้เล่นแน่จริงเลยนะติดกัดเลยจะจอดตักขันนู่นนี่ขึ้นลงเลยป่ะเนาะไอ้ลูกမျိုးလေချောင်းတိုက်ခိုက်မှုနဲ့လူနေခြေရော်တွေပေါ့ပြစ်ခတ်မှုတွေကနောက်မှလည်းဆက်လက်ဖြစ်ပွားနေမှာဖြစ်တဲ့အတွက်စစ်ကောင်စီရဲ့အလုပ်ရတွေကိုအလင်းများဆုံးမတတ်နိုင်ပါကပြည်သူလူထုအနေနဲ့တရားမျှတမှုမရှိတဲ့လူခွေးရဲ့ချုပ်ဖောက်မှုတွေကိုဆက်လက်ခံစားနေရမှာဖြစ်တယ်လို့ကရင်ပြည်လူခွေးရေးဖောင်ဒေးရှင်းကတုံ့တပြောဆိုထားပါတယ်ရှင်အာချီနဲ့လာနေတဲ့စစ်ကောင်စီကိုအလုံးကအဆုံးသက်တိုက်ပွဲဆင်နွှဲနေချိန်မှာဖက်ဒရယ်ပြည်ထောင်စုအတွင်းမွန်ပြည်ဟန်တာဝတီတစ်ပြန်လဲထူထောင်နိုင်ရေးမွန်လူထုတစ်ရက်လုံးပါဝင်ကြဖို့မွန်တော်လိုင်းရင်အာစုတွေကတိုက်တွန်းလိုက်ကြပါတယ်။တန်လွင် Time ကကိုဝိုင်းနေကသတင်းပေးပို့ထားပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီ MSFC အုပ်ချုပ်ရေးကော်မတီဥက္ကဋ္ဌနိုင်မွန်ဆိုင်ကဖက်ဒရယ်ပြည်ထောင်စုအတွင်းမွန်ပြည်ထူထောင်နိုင်ဖို့ကြိုးပမ်းရမှာမွန်လူမျိုးတွေအားလုံးဝိုင်းဝန်းပါဝင်တင်တယ်လို့တန်လွင်တိုင်းကိုပြောပါသည်။ကိုယ့်ရဲ့ရက်မြေဒေတာကိုယ့်ရဲ့လူမျိုးတွေခြေစိုက်ရဒေတာမှာကျွန်တော်တို့အနည်းဆုံးကျွန်တော်တို့ပြည်နယ်ကိုဒီဖက်ဒရယ်ပြည်ထောင်စုအတွင်းမှာထူထောင်နိုင်ဖို့ကျွန်တော်တို့ကြိုးပမ်းရမှာဖြစ်ပါတယ်။အဲ့ဒီကြိုးပမ်းမှုမှာပေါ့နော်ဒီကျွန်တော်တို့မွန်လူမျိုးတွေအားလုံးဒါဝိုင်းဝန်းပါဝင်တည်တယ်တော်လိုင်းရေးမှာပါဝင်နိုင်တယ်တော်လိုင်းရေးကိုပတ်ပိုးနိုင်တယ်နီးပြုံးစုံနဲ့ဒီကျွန်တော်တို့ရဲ့လူလက်ကွေအတွက်ဒါဆောင်ရွက်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီကိုပိုင်ပြတဲ့ကွေမရတချို့တော့ကျွန်တော်တို့လူမျိုးကတော့တပြေးပြေးတိမ်ကောပျောက်ွယ်သွားမှာလဲကျွန်တော်တို့အထူးပဲဆွေးနွေးပါတယ်ဒါကြောင့်ဒီကနေ့ကာလမှာတော့အလုံးပါဝင်ကြဖို့ပဲကျွန်တော်တိုက်တွန်းခြင်းပါတယ်မွန်လူမျိုးတွေဟာဟန်တာဝရီပြတ်သုံးပြီးနောက်ပိုင်းမြန်မာပြည်သူတွေအပါအဝင်ကိုလိုနီနယ်ချက်အင်္ဂလိပ်တွေနဲ့ဆက်အနာရှင်တွေရဲ့အုပ်ချုပ်မှုအောက်မှာနှစ်ပေါင်း260ကျော်ကျွန်းဘဝနဲ့နေထိုင်လာခဲ့ရတဲ့အတွက်ကိုပိုင်ပြတ်ထန်းခွင့်တွေဆုံးရှုံးခဲ့ရတယ်လို့နိုင်မွန်ဆိုင်ကထောက်ပြပါတယ်။မွန်ပြည်တော်လှန်ရေးတပ် MSRF ပြောခွင့်ရနိုင်တကားကလည်းဆုံးရှုံးသွားတဲ့အခွင့်အရေးတွေလွတ်လပ်ခွင့်တွေကိုကြမှာကိုဖန်တီးပိုင်ခွင့်တွေဟာတောင်းဆိုဆွေးနွေးလို့မရတဲ့အတွက်စစ်အုပ်စုကိုတညီတညွတ်တဲ့စူးစီးပြီးတိုက်ခိုက်ဖို့လူငယ်တွေကိုတိုက်တွန်းပါလေ။မွန်ပြည်သူပြည်သားအလုံးကိုပြောကြားလိုတာကကျွန်တော်တို့ဆုံးရှုံးသွားတဲ့အခွင့်အရေးလွတ်လပ်ခွင့်ကိုယ်ကျွန်မကိုဖန်တီးပိုင်ခွင့်ဆိုတဲ့အခွင့်အရေးတွေကိုတောင်းဆိုယူလို့မရဘူး။ဆွေးနွေးလို့ယူလို့မရဘူး။လူသားပြည်ပြည်လူလိုပြောလို့မရတဲ့ဒီစစ်အုပ်စုခေါင်းဆောင်တွေကိုကျွန်တော်တို့တညီတညွတ်ပြီးစူးစီးပြီးတော့တိုက်ခိုက်ဖို့အတွက်အချိန်အခါကောင်းဖြစ်ပါတယ်။ဒါကြောင့်လူငယ်တွေအနေနဲ့တော်လန်ရေးအဖွဲ့အစည်းအသီးသီးတွေကိုဝင်ရောက်ပြီးတော့တာဝန်ထမ်းကြောက်ဖို့လိုပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီကတော့အနာဂတ်မွန်ပြည်တည်ဆောက်ရေးအတွက်နိုင်ငံရေးဦးစားမှုပေးနိုင်ဖို့ပြင်ဆင်ကြိုးပမ်းနေပြီးမွန်လူထုတရက်လုံးမွန်ပြည်ဟန်တာဝရီအသစ်ပြန်လည်ထူထောင်ရေးအတွက်တော်လန်အင်အားစုတွေနဲ့အင်တိုက်အာတိုက်ပူးပေါင်းပါဝင်ကြဖို့အလေးအနက်တိုက်တွန်းထားပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။